ကျွန်တော်နောက်ထပ်လုပ်ရမယ့် exercise လေးတစ်ခုထပ်ပြီးတော့ထည့်ပေးထားပါတယ် A4 size အပြည့်ပုံထုတ်ဖို့အတွက်ပြင်ဆင်တဲ့အပိုင်းလေးပေါ့နော်ဒါတော့လွယ်ပါတယ်အဲ့တော့ကျွန်တော်တို့ဟိုပုံပြင်ဖို့အတွက် tools တွေကလည်းမတင်ရသေးဘူးဆိုတော့အခုလောလောဆယ်ဟိုပုံတစ်ခါလေးအစင်သင် crop tool နဲ့ဖြတ်ပြီးတော့ A4 ထဲဆွဲထည့်တဲ့အပိုင်းပဲအခုလောလောဆယ်ရအောင်မယ်ပေါ့နော်အဲ့တော့ပုံမှန်ဆိုရင်တော့ဟိုကိုချီကိုဟိုလာထုတ်တဲ့ပုံတွေအမျိုးမျိုးဖြစ်လိမ့်မယ်ပုံကောင်းလည်းဖြစ်ချင်းဖြစ်မယ်ပုံအဟောင်းလည်းပါချင်းပါမယ်ပေါ့နော်အဲ့တော့ပုံကောင်းဆိုရင်တော့ကျွန်တော်ဘာမှပြင်စရာမလို crop tool နဲ့တခြားဖြတ်ပြီးတော့ရှင် A4 size ထဲထည့်ပြီးတော့ဆွဲချက်ပြီးသွားရင် print ထုတ်လိုက်လို့ရပါပြီအဲ့လိုမဟုတ်ရင်ပုံကဟိုအပြစ်နာစာတွေအရန်ပါတဲ့ဟာမျိုးဆိုရင်တော့ပုံအရင်ဆုံးတန့်သွားအောင်ပြင်ရမယ်ပြီးတော့မှကျွန်တော်တို့ A4 size ထဲထည့်ရမှာပေါ့နော်အဲ့ဒါကတော့တစ်ပိုင်းပေါ့နောက်တစ်ပိုင်းကကျတော့တချို့ကျတော့ဟိုပုံလေးကိုမှသူတို့ရိုက်ထားတဲ့ background မဟုတ်ဘဲနဲ့ background ပြောင်းပေးရတဲ့အခါမျိုးတွေရှိတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ကပုံသိချထွင်းပြီးတော့ A4 size တွေကိုထည့်ပြီးသွားရင် background လေးတစ်ခါထည့်အဲ့လိုမျိုးလုပ်အောင်ပါပေါ့နော်အခုပိုင်းကတော့ဟိုပုံကောင်းတစ်ခုကိုကျွန်တော်တို့ A4 size တွေကိုထည့်ပြီးတော့ print ထုတ်ဖို့အတွက်ပြင်တဲ့အပိုင်းလေးကိုပြောပြမှာပေါ့နော်ဒါအလုံးများတဲ့အတွက်ဒါလေးလေးလေ့ကျင့်ထားပါ A4 size မဟုတ်ပါဘူးသူတို့လိုချင်တဲ့ size တိုက်တဲ့ size ကျွန်တော်တို့ထုတ်လို့ရပါတယ်ဟုတ်ပြီနော်ကျွန်တော်အခုလောဆယ်တော့ပုံကောင်းလေးထုတ်မှာပါနော်ဒါပုံမှန်ဆိုတော့ပုံတွေကတော့အမျိုးမျိုးလာမှာပါအလင်းမောင်ကောင်းတဲ့ပုံတွေရှိမယ်အလင်းမောင်ဟိုမကောင်းတဲ့ပုံတွေလည်းလာခြင်းလာမယ်မပြင်ရတဲ့ပုံလည်းလာခြင်းလာမယ်ပြင်ရတဲ့ပုံတွေလည်းလာခြင်းလာမှာပေါ့နော်ကြိုက်တဲ့ပုံလာမှာပါအဲ့တော့ကျွန်တော်ဒီအခုလောဆယ်ဒီပုံလေးတစ်ပုံပဲလုပ်ပြလိုက်ပါမယ်နော်အဲ့တော့ Photoshop ထဲဆွဲထည့်ပြီးွားရင်ဒီပုံကတကယ်လို့များအလင်းမောင်အားနေတာတို့ဘာလို့ဆိုတော့ကျွန်တော်ဒီမှာပြင်အောင်ပါနော်ဒါတော့အခုလှုပ်ထားပြီးသားမလို့ပြင်ထားပြီးသားဆိုဘာမှပြင်စရာမရှိဘူးနော်အဲ့တော့ကျွန်တော်တို့ဒါလေး crop tool နဲ့ဖြတ်လိုက်မယ်နော် keyboard က C ကိုနှိပ်ပြီး crop to you ပြီးတော့ရင်သူ4လက်မှ9.8လက်မှဖြတ်မယ် resolution 300ပြီးတော့လို့ရှိရင်ကိုကြိုက်တဲ့ degree ကိုကြိုက်တဲ့အနေထားလေးရပြီဆိုရင်ကျွန်တော် enter ခေါက်ရင်ခေါက်ဒါမှမဟုတ်ရှင်နှစ်ချက်နှိပ်လိုက်ပါနော်ပြီးွားရင်ကျွန်တော်တို့ file new ခေါ်ပါပြီးွားရင် A4 size လေးယူမယ်နော် preset မှာကျွန်တော် international paper ထားမယ် size မှာ A4 ဒီမှာ inches ထားပေးပါနော်resolution 300 print ထုတ်မှာဖြစ်တဲ့အတွက် color mode မှာ CMYK color ရမှာနော်ပြီးသွားရင် okay ပါအဲ့ဒီပုံလေးတွေတစ်ခါလဲ CMYK ပြောင်းလို့လည်းရနော်ပြောင်းပြီးမှ color ချိန်တာဘာညာလုပ်မယ်ဆိုလဲအဆင်ပြေပါတယ်နော်ကျွန်တော်တို့ CMYK တိတ်ပြောင်းလေးပြောင်းတာတိတ်မရှိ RGB နဲ့ပဲထုတ်တာများပါတယ်ကိစ္စတော့မရှိပါဘူးနော် CMYK ဆိုနည်းနည်းအယောင်လေးတော့မွဲသွားတာတစ်ခုပါပဲနော်ဒါလေးကိုပြောင်းလိုက်မယ်နော် image mode ထဲကိုသွားပြီးသွားရင် CMYK color mode ပြောင်းပြီးတော့မှကျန်တာတွေပြင်ပါနော်အယောင်ချိန်တာပါညာပေါ့နော်ဒီဘက်က RGBU တစ်ဘက်ကဟို CMYK ယူထားတဲ့အခါကျတော့ print ထုတ်လို့ရှိရင်အယောင်တွေကမတူတာမျိုးဖြစ်တတ်ပါတယ်နော် CMYK ကတော့အမြဲတမ်းအယောင်မွဲပါတယ်အယောင်စိုးလေးထွက်ချင်တော့ RGB နဲ့ဆက်ထုတ်ကြည့်ပါနော်ပုံမှန်တော့ CMYK နဲ့ပဲထုတ်ရပါတယ်နော်အဲ့တော့ okay ဒါလေးဟိုဘက်ကို copy ကူလိုက်မယ် control C move tool နဲ့ဆွဲပြီးထည့်လိုက်ရတယ်နော်ဒီဘက်ကို control A control C ပြီးတော့ control W နဲ့ပိတ်လိုက်မယ်နော်ပြီးတော့ control V နဲ့ပိတ်ချမယ်ပြီးတော့ switch ချပါအပြည့်ထည့်လိုက်ရရနော်အဲ့ဒါခောက်ပါအဲ့တော့အပြည့်ထုတ်လို့ရှိရင် printer တွေကနာတယ်လို့ကျွန်တော်ကြားဘူးတယ်အဲ့တော့ကျွန်တော်ကတော့အမြဲတမ်းအပြည့်မထုတ်ဘေးပေါင်သားလေးနည်းနည်းခြံပေးလိုက်တယ်ပေါ့နော်အဲ့တော့ control D နဲ့ switch ချုပ်ပါနော်ကျွန်တော်ဒီလောက်တော့ပေါင်သားလေးခြံပေးလိုက်တယ် printer တအားနာမှာဆိုလို့ပုံမှန်ဆိုရင်တော့ set အကြီးတင်နဲ့ဓာတ်ပုံထုတ်တဲ့ set အကြီးတင်နဲ့ထုတ်မယ်ဆိုရင်တော့ဟိုအပြည့်ရတာများပါတယ် printer နဲ့ထုတ်ရင်တော့အပြည့်ရဖို့တိတ်ဆင်မပြေဘူးထုတ်လို့တော့ရတယ်ဒါပေမဲ့ printer နာမှာဆိုလို့ပါနော် okay ဒီလိုမျိုးရပြီဆိုလို့ရှိရင်ကျွန်တော်တို့ထုတ်ပြလိုက်လို့ရပါပြီအဲ့တော့မှကျွန်တော်တို့အပြည့်ထုတ်ချင်တဲ့အောက်ကနေဟိုအယောင်လေးလည်းထည့်ချင်တယ်ဆိုရင် background layer မှာကျွန်တော်တို့အယောင်လေးတစ်ခုထည့်ပေးလိုက်ပေါ့နော်ကြိုက်တဲ့အယောင်လေးရွေးပြီးတော့ order backspace နဲ့အောက်ကနေအယောင်လေးတစ်ခုခံပေးလိုက်ပေါ့နော်ကျွန်တော်အဲ့လိုတိတ်မထုတ်ကျွန်တော်ကတော့ဒီလိုမျိုးပဲထားတာများတယ်ဒီလိုလေးထုတ်ပေးတာပေါ့နော်အဲ့တော့ဟိုဘက်ကနေဟို crop tool နဲ့အချိုးချပြီးတော့ဒီဘက်ကိုဆွဲထည့်ပြီးတော့မှဒီမှာလာပြင်မယ်ဆိုလို့ရတယ်နော်အလင်းမောက်ချိန်တာတို့အယောင်ပြန်ချိန်တာတို့ဒါလေးတွေဒီစက်မှာလုပ်လဲရပါတယ်နောက်ဆုံး short တက်ပေါ့ပြီးတော့မှကျွန်တော်တို့ print ထုတ်ပေါ့နော်အဲ့တော့ဒါလေးကိုလည်းလေ့ကျင့်ပါနော်ဒါလေးကိုလေ့ကျင့်ပါအဲ့တော့ပြီးသွားလို့ရှိရင်လေကျွန်တော်အခုလိုမျိုးလုပ်ထားတဲ့ဟာလေး JPG ပုံပြောင်းပေးပါ JPG format လေးနဲ့ file တစ်ခုတင်ပေးပါပြီးတော့ရင် comment မှာပြန်ပြီးတော့မှတ်ပေးခဲ့ပါနော်ဒါဆိုဒါလေးစမ်းကြည့်ပါမရတာရှင်ပြောပါနော်